ကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဖြန်ယနေ့သာသနာတော်နှစ်2565ခုနှစ်ကောဇာတက္ကရ1383ခုနှစ်နတ်တော်လာခွေ2022ခုနှစ်ဇန်နဝါရီလ1ရက်စနေနေ့နေ့ခင်ဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောရွှေကုန်းတိုင်းစီအိုမိသားစု၏ဆယ်ချိန်မြောက်နှစ်ဦးအွန်လိုင်းအထူးတရားပွဲနှင့်ဆက်လင်း၍ကျေးဇူးတော်ရှင်ဗမောက္ခချုပ်ဆရာတော်ဖျားကြီးမှတရားဒေသနာတော်များဟောကြားချီးမြှင့်ပေးသနာတော်မူပါယံဖျားတပည့်တော်ခြေတော်ဆုံးဥခိုက်၍ယုတ်သေးသာရှောက်တာအပ်ပါသည်ဖျာနထောက်22ခုနှစ်နေ့ဥကာလနေ့စတဲ့ရက်နေ့၌ရန်ကုန်မြို့SSC ရွှေကုန်းထုခုဆေးရုံဒီဦးအထူးတရားအဖြစ်ဟောကြားအပ်သောအတွေ့မှားကိုဖယ်ရှားခြင်းလောကလူတွေဟာစိတ်ထဲမှာအရင်တွေးကြတယ်တွေးပြီးတဲ့အခါနှုတ်ကပြောကြတယ်ပြီးတဲ့အခါမှာကိုယ်တိလက်ရောက်လှုပ်ကြတယ်နေ့စဉ်နဲ့အမျှတွေးခြင်းကစပြောခြင်းပြုလုပ်ခြင်းဆိုတာတွေဖြစ်ပေါ်နေတာဖြစ်လို့အတွေးမှားသွားလို့ရှင်အပြောလည်းမှားသွားနိုင်တယ်အလုပ်လည်းမှားသွားနိုင်တယ်ဒါကြောင့်မို့အတွေးမှားကိုဖယ်ရှားခြင်းဆိုတဲ့ယေရှုဗျာရဲ့ဆုံးမတရားတော်တွေကအချင်းချင်းထုတ်ထုတ်ပြီးတော့ဘယ်ပုံပဲနီးအတွေးမှားကိုဖယ်ရှားရမလဲဆိုတာမတားနိုင်ကြဘူး။ယေရှုဗျာဟောတဲ့တုတ်တန်ထဲမှာမိသိမနိကာယမှာဝိတက်ကတန်ဌာနတုတ်ဆိုတာရှိတယ်။ဝိတက်ကတန်ဌာနဆိုတာအတွေးကိုကောင်းစွာထိန်းသိမ်းခြင်းလူတွေနေ့စဉ်နေ့စဉ်လုပ်ရမယ့်ဟာကိုယ့်ရဲ့တွေးတော်ဆင်ခြင်မှုတွေကိုထိမ့်သိမ့်သင့်နေပေါ့။ကောင်းတာလဲတွေးတယ်မကောင်းတာလဲတွေးတယ်။အကောင်းဆုံးမဟုတ်တာလဲတွေးတယ်။သူတွေးတော်ဆင်ခြင်မှုရဲ့နောက်ကွယ်မှာပြောဆိုခြင်းနဲ့ပြုလုပ်ခြင်းတွေကပါလာတတ်တယ်ပေါ့။အဲဒီခါမှာပြုလုပ်ခြင်းပြောဆိုခြင်းပြုလုပ်ခြင်းတွေကမမှန်ကန်ဘူးဆိုရင်ကိုကျင်းသီလဖောက်ဖျက်ရရောက်သွားတယ်ကိုကျင်းသီလချိုးဖောက်တယ်ဆိုတာမပြောသင့်တာပြောလိုက်ရင်မလုပ်သင့်တာလုပ်လိုက်ရင်ကိုကျင့်တရားပျက်စီးသွားတယ်အဲ့ဒါကြောင့်မို့တွေးတော်မှုကနေစပြီးတော့ထိမ့်သိမ့်သင့်တယ်ဘယ်လိုထိမ့်သိမ့်ရမယ်ဆိုတာရသော်ပြအချင်းချုပ်ကလေးဟောထားတာရှိတယ်အဲ့ဒါလေးကိုရှေးဥစွာမှတ်သားကြည့်အောင်ရှင်နိမိတံအာဂမရှင်နိမိတံမနတိကရောတော်နိမိတဆိုတာစိတ်ထဲမှာပေါ်လာတဲ့အာယုန်လေးကိုပြောတာနော်စိတ်ထဲမှာဖြစ်ပေါ်လာတဲ့အကြောင်းကိုဘာအကြောင်းကိုတွေးတာလဲဘာအကြောင်းကိုပြောတာလဲဘာအကြောင်းကိုစဉ်းစားတာလဲယံနိမိတံအာဂမယံနိမိတံမနတိကရောတော်အကြောင်းအရာတစ်ခုကိုစိတ်ကူးပြီဆိုလို့ရှိရင်တဲ့ဘာတွေဖြစ်လာတတ်တုံးဆိုရင်ဥပိ္ပစန္တိပါပကအကုသလဝိတက်ကမကောင်းတဲ့အကုသို့အတွေးတွေဟာရှင်တဲ့နှလုံးထဲမှာရောက်လာတတ်တယ်
Makaune Dwe Sura Pale Sandupa Tanhita Bid. Loba ne patate dwe. Dale akaumho makaum. Dodupa tanhita bi. Doda net patate dwe hale makaumu. Mohupa tanhita bi. Moha ne patate dwe le makaum. Moha ne patate dwe sura. Di. Tamari swahari pietaru, tandiari de tuiraru, piadia danga nepadari, tandiari pietaru, mandia nepadari, tandiari ne tuiraru. Nga no muapse umala, no muapse doula sure, sare, ti a tuiri, tandiari ne tuira, masumchana ne tuiria, boba de the alucor. Mandiago, madina ne, mohari lomuni de tui. เออเมษรยากะสุลุราอายุนตะคู่สึกกู้จันสิมีไล่ทาเนี่ยตะใบเนี่ยเด็ดရှင်เนี่ยมามะก้องเนี่ยด้วยฤทธิ์ဖြစ်လာတဲ့တဲ့အဲ့ဒါတွေဟာလောဘနဲ့တွေးတာလည်းဖြစ်နိုင်တယ်ဒေါသနဲ့တွေးတာလည်းဖြစ်နိုင်တယ်လုံးတဲ့နာမလုံးတဲ့နာကိုမသိတဲ့တွေးဝေးနေတဲ့အတွေးနဲ့တွေးတာလည်းဖြစ်နိုင်တယ် အဲ့ဒီအတွေးမှားတွေကြီးပဲလို့ဆိုလိုတယ်အဲ့ဒီအတွေးမှားတွေကိုဘယ်လိုဖြေဖြောင်းလဲဘယ်လိုအစားထိုးမလဲဘယ်လိုဖယ်ရှားမလဲအဲ့ဒီနိလန်းကိုမြတ်စွာဘုရားကဟောတာတေနအဲ့ဒီလိုအတွေးမှားတွေရင်ထဲမှာရောက်လာပြီဆိုရင်တမ္မာနိမိတ္တာအညာနိမိတ္တာ มณติกัตตวันกุตตลุปตันหิตาเด้อภิเกณฑ์เนี่ยอตวยฤดูเปี้ยงပြီးတော့တွေးလိုက်ပါတဲ့ဒါလက်တွေ့ကျင့်သုံးနေဟာเนาะအဲ့ဒီအတွေးမှားတွေတွေးနေလို့ရှိရင်အဲ့ဒီအတွေးမှားတွေအစားချက်ချင်းပဲအภิเกณฑ์เนี่ย အတွေးမျိုးပြောင်းပြီးတော့တွေးလိုက်ပါတဲ့အဲ့ဒီလိုပြောင်းတွေးလိုက်လို့ရှိရင်ရေပါပကဝိတက်ကမကောင်းတဲ့အတွေးတွေဟာလောဘနဲ့တွေးတာပဲဖြစ်ဖြစ်ဒေါသနဲ့တွေးတာပဲဖြစ်ဖြစ်မောဟနဲ့တွေးတာပဲဖြစ်ဖြစ်အဲ့ဒီအတွေးတွေဟာကွပြောက်သွားပါလိမ့်မယ် အတွေးမှာကိုယ့်ရင်ထဲမှာအတွေးကိုအတွေးနဲ့ဖယ်ရှားပလိုက်တယ်မကောင်းတဲ့အတွေးကိုကောင်းတဲ့အတွေးနဲ့အစားထိုးဖယ်ရှားခြင်းလို့သူတို့ဆိုတာအဲ့ဒီလိုဖယ်ရှားပြီလို့ရှိရင်အဲ့ဒီအာယုန်တစ်ခုကိုမှစိတ်ကလေးကတည်ငြိမ်သွားလိမ့်မယ်တဲ့တည်ငြိမ်သွားလိမ့်မယ်အဲ့ဒီလိုတည်ငြိမ်သွားခြင်းဟာကောင်းတဲ့မကောင်းတဲ့အတွေးတွေကိုကောင်းတဲ့အတွေးနဲ့ ဖယ်ရှားနိုင်ခြင်းဟာမကောင်းတဲ့အပျော်တွေမကောင်းတဲ့အပြုတ်မှုတွေကိုဖယ်ရှားရရောက်သွားတယ်။တော့စားထိုးဖယ်ရှားခြင်းလို့ဆိုရဒီနည်းကိုကျင့်သုံးရမှာလို့ဖြစ်တယ်။မကောင်းတဲ့အတွေးတွေတွေးနေလို့ရှင်ကောင်းတဲ့အတွေးနဲ့စားထိုးဖယ်ရှားလိုက်ဥပမာမြတ်စွာဘုရားဥပမာပေးထားတယ် တဲ့တုံးကိုခွဲတဲ့အခါမှာတတ်ရိုက်သွင်းတတ်ကြတယ်အဲ့ဒီတတ်ကိုနောက်ထပ်တတ်တစ်ချောင်းနဲ့ရိုက်ထုတ်ရတယ်။အော်သွင်းထားတဲ့တတ်ကိုထုတ်ချင်နောက်ထပ်တတ်တစ်ချောင်းနဲ့ရိုက်ထုတ်ရတယ်။အဲ့ဒါကြောင့်မို့လို့မကောင်းတဲ့အတွေးတွေကိုယ့်ရင်ထဲမှာရှိလေကောင်းတဲ့အတွေးနဲ့အစားထိုးဖယ်ရှားတာလို့သူတို့ဆိုလို့တယ်ပေါ့နော်။အတွေးကိုအတွေးနဲ့ဖယ်ရှားခြင်း အဲ့လိုဖယ်ရှားလိုက်တဲ့ဖြင့်ရရှိခြင်းကတော့မာရွင့်နဲ့အတွေးတွေကိုထိမ့်သိမ်းဆောက်ရှောက်လိုက်တဲ့ဖြင့်မာရွင့်နဲ့အပျော်ဆူမာရွင့်နဲ့ပြုလို့မှုအဲ့ဒါတွေဟာဖယ်ရှားပြီးသားဖြစ်သွားတယ်လို့ပြောတယ်။
အဲ့ဒီမှာမြတ်စွာဘုရားကဖဲလို့အတွေးနဲ့ဖယ်ရှားရမလဲဖယ်ရှားဖို့ဖယ်ရှားနေကိုရှင်းနေပြထားပုံလေးကိုကြည့်ရမယ်အဲ့တော့ပထမမှတ်ရမှာကတော့အဲ့ဒီအတွေးစိတ်တွေဟာ မကောင်းတဲ့အတွေးစိတ်တွေဟာဘယ်မှာဖြစ်တုံးဆိုလောဘနဲ့ပတ်သက်တဲ့အတွေးတွေဟာလောဘမှုစိတ်မှာဖြစ်တတ်တယ်လောဘနဲ့ရှင်တွဲလာတဲ့စိတ်မှာဖြစ်တတ်တယ်ဒေါသနဲ့ပတ်သက်တဲ့အတွေးတွေဟာဒေါသမှုစိတ်မှာဖြစ်တတ်တယ်မောဟနဲ့ပတ်သက်တဲ့အတွေးတွေဟာ အကုသိုလ်စိတ်12မျိုးလုံးမှာဖြစ်တတ်တယ်အထူးအားဖြင့်တော့မောဟမှုစိတ်မှာဖြစ်တတ်တယ်ဆိုလိုတာကအကုသိုလ်စိတ်12ခုလောဘနဲ့လောဘနဲ့ပတ်သက်တဲ့အတွေးကလောဘမှုစိတ်မှာဖြစ်တယ်ဒေါသနဲ့ပတ်သက်တဲ့စိတ်ကဒေါသအခြေခံတဲ့စိတ်မှာဖြစ်တယ်မောဟမှုမောဟနဲ့ပတ်သက်တဲ့အတွေးက မောဟကိုအခြေခံတဲ့စိတ်မှာဖြစ်တယ်ဒါအတွေးဖြစ်တဲ့နေရာတွေကိုပြောပြီးတော့အဲ့ဒီရဲ့အတွေးအာယုံကတွေးစရာအာယုံကနှစ်ခုရှိတယ်နှစ်ခုကတော့သက်ရှိလားသက်မဲ့လားသက်ရှိကိုတတဝါလို့ခေါ်တယ်သက်မဲ့ကိုသင်္ခါရလို့ခေါ်လိုက်တယ်အဲ့တော့လူတွေမှာ လောဘဖြစ်တာဟာသက်ရှိသရဝနဲ့ပတ်သက်ပြီးဖြစ်တာလားသို့မဟုတ်သက်မဲ့အရာဝတ္ထုပေါ်မှာဖြစ်တာလားဥပမာမဲ့လူပေါ်မှာလောဘဖြစ်တယ်တဏှာဖြစ်တယ်တွေ့တာမှုတွေဖြစ်တယ်ဆိုတာသက်ရှိပေါ်သက်ရှိသရဝတွေပေါ်မှာဖြစ်တယ်လူပေါ်မှာရင်ဖြစ်တာမဟုတ်ဘူးလောဘက အခုကဲဆိုရင်အိပ်မွေးတိရိစ္ဆာန်တွေပေါ်မှာလည်းလောဘဖြစ်နေကြတွေ့တာမှုတွေဖြစ်ကြတယ်တိရိစ္ဆာန်တွေပေါ်မှာလည်းတွေ့တာမှုဖြစ်တယ်လူသားတွေပေါ်မှာလည်းတွေ့တာမှုဖြစ်တယ်နောက်တစ်ခါသက်မဲ့ဆိုလို့ရှိရင်ကိုမျက်နှိုးတဲ့ပစ္စည်းဥစ္စာရွှေငွေရတနာတွေပေါ်မှာလည်းပဲတွေ့တာမှုတွေဖြစ်တတ်တယ်အဲ့တော့ဒီလောဘဒေါသမောဟဖြစ်တယ်ဆိုတာ သက်ရှိပေါ်မှာလည်းဖြစ်တယ်သက်မဲ့ပေါ်မှာလည်းဖြစ်တယ်အဲ့လိုနှစ်မျိုးဖြစ်တယ်ကောင်းပြီအဲ့တော့လောဘနဲ့ပတ်သက်တဲ့အတွေးတစ်ခုဟာသက်ရှိတရားတွေပေါ်မှာဖြစ်တယ်လူသားပေါ်မှာဖြစ်စေကိုမွေးထားတဲ့တိရိစ္ဆာန်ပေါ်မှာဖြစ်စေသက်ရှိတရားဝါပေါ်မှာလောဘဖြစ်တယ်ဆိုလို့ရှိရင် ဖာနဲ့ဖယ်ရှားမလဲအရေးပေါ်ရအောင်ပြောတာတော့လူလူချင်းတဏှာရာဂစိတ်တွေဖြစ်လာပြီဆိုရင်အတုပတင်ညာနဲ့ဖယ်ရှားပါတဲ့ရှင်စရာကောင်းတာတွေကိုတွေးလိုက်ပါလူရဲ့ဘဝလူရဲ့ခန္ဓာကိုယ်ခန္ဓာဒုက္ခခန္ဓာအလုံးဟာမတ္တရိစရာတွေဆက်စုပ်စရာတွေကိုတွေးပါတဲ့ အဲ့တော့အတုပဘာဝနာဆိုတာဆဆုယွန်းရှာပွဲတွေကိုတွေးတော့ဆင်ခြင်မှုကိုဆွလို့တယ်ပေါ့ပကတိအနေထားနဲ့ကြည့်မယ်ဆိုရင်ဘယ်သူမှမွေးကြိုင်တဲ့နှစ်သက်စရာကောင်းတဲ့အနံ့ဆိုတာမရှိဘူး အလုံးကပုတိကာယလို့ဆိုတဲ့အတိုင်းပဲမကောင်းတဲ့အနံ့နေထွက်နေတာအကြည့်ပဲအဲ့ဒါကိုရှင်မိုးချိုးတန့်စင်ဖိလိပြုပြင်ထားတဲ့အခါမှာဖုံးကွယ်ထားလို့ကောင်းတဲ့အနံ့ရှိတဲ့ရောင်ရောင်ဖြစ်နေတာတကယ်ကတော့မျက်စိကထွက်တာပဲဖြစ်ဖြစ်နားကထွက်တာပဲဖြစ်ဖြစ်နှာခေါင်းကထွက်တာပဲဖြစ်ဖြစ်ပါးစပ်ကထွက်တာပဲဖြစ်ဖြစ်
ခန္ဓာကိုယ်ထွက်လာတဲ့အရာဘယ်အရာမှမွေးကြိမ်ပြီးတော့တင်းထားစရာမရှိဘူးအားလုံးဟာရှင်စရာအတိတာဖြစ်တယ်နောက်ဆုံးမှအပြင်းမကြီးလိုက်ရင်လည်းဆံပင်မွေးညင်းခြေသက်လက်သက်သွားအေးဆိုတာခန္ဓာကိုယ်နဲ့တွဲဖက်ထားပြီးတော့လှအောင်ပြင်ထားတော့လှသလိုထင်ကြတယ်ဆံမင်းဟာကောင်းဘောကကျွတ်သွားတာနဲ့တကြိမ်နဲ့ ထမင်းခွက်တဲ့ရောက်လာရင်ယွံရတာပဲလေ။ခေါင်းပေါ်မှာရှိတော့ကတော့ကောင်းတဲ့ထင်တယ်။စားစရာခွက်တဲ့သပင်းကြီးတစ်ခုပါလာရင်ဆက်ဆုပ်ကြတယ်ယွံရတယ်။ထုတ်တူပဲမွေးညင်းလို့လက်သေးခြေသေးကလည်းပဲလက်နဲ့တွဲနေတဲ့အချိန်မှာလှပြင်ထားတော့လေ။လက်ကနေပြီးဖြတ်ထုတ်လိုက်တာနဲ့တပြိုင်နဲ့တံမိုးမရှိတော့ဘူး။လှတယ်ဆိုတာမရှိတော့ဘူး။ သွားဆိုတာလဲထုတ်တူပဲသူနေရာသူနေသေးရင်တော့လူတွေကသုံးချပြီးတော့လှအောင်ပြင်ရတယ်သွားကိုနှုတ်ပြီးတော့ထားလိုက်ပြီးဆိုရင်ဘယ်သူမှသိမထားတော့ဒီသွားကြီးကိုအဲ့တော့လိုက်ပြီးတော့ကိုစဉ်းစားမိသလောက်တွေးကြည့်လိုက်လို့ရှင်ခန္ဓာကိုယ်ရေရွှန်ရှာဆက်ဆုပ်ဖွဲ့တွေကိုတွေးလိုက်ပါမြတ်စွာဘုရားက မာဂန္ဒီဆိုတဲ့ပုံနေမလေးအကြောင်းနဲ့ပတ်သက်ပြီးတော့သမာအပြင်လူတွေကမာဂန္ဒီဟာအသားကြီးပုံပန်းတဏအလွန်လှအလွန်ချောတဲ့အခါကြတော့အပေါ်ယံကြည့်မယ်ဆိုရင်အော်လှလိုက်တာချောလိုက်တာလို့ထင်မြတ်စွာဘုရားကအပေါ်ယံမကြည့်ဘဲနဲ့အတွင်းထီအောင်ကြည့်လိုက်တဲ့အခါ ဘလို့မရှိတယ်ဆိုကိမေဝိတံမௌဒ္ဒကရိတပုံနံကျင်ကြီးကျင်ငယ်တွေနဲ့ပြည့်နေတယ်လို့ပြောလိုက်တာကြည့်ရောသားကဥတ္တိပီပြောလိုက်တဲ့သဘောပဲအပေါ်ယံကြည့်ရင်တော့လှတယ်အတွင်းကြည့်လိုက်မယ်ဆိုရင်ကျင်ကြီးကျင်ငယ်တွေမကောင်းတဲ့အနံ့တွေပြည့်နေတယ်လို့ပြောတယ်အဲ့ဒါကိုပြောတာအတုပသင်ညာဆိုလူပေါ်မှာတွေ့တာသိရှိလိုက်လို့ရှင်အတုပသင်ညာနဲ့ဖယ်ရှားလိုက်ပါ ไอ้โลจินเนี่ยโลภอตวยฤาเปี่ยวตัวไปเลยดาเล็ดฤาสั่นจิปอกว่าเนาะเล็ดฤาโลออกมาพะยะเตยก็เปี่ยวไม่เปี่ยวกูก็เล็ดฤาโลจิอารุหะมะตรีเสียอณีทาฤาရှိတယ်ဆိုတာကိုတွေ့တာလာတာเนี่ยတပြိုင်เนี่ยအဲ့ဒီအတုဘသင်ညာဆိုတာတွေ့တော့ပြီးတော့ခဏကတွေ့တာတဲ့ အတွေးတွေကိုဖယ်ရှားပြလိုက်ပါတဲ့တဖန်ကိုဝတ်တဲ့အဝတ်စားတွေကိုပိုင်ဆိုင်တဲ့ပစ္စည်းတွေရွှေတွေငွေတွေစသဖြင့်သင်္ခါရတွေပေါ်မှာသက်မဲ့တွေပေါ်မှာလူတွေကတွေ့တာစိတ်ရှိတတ်တယ်တွေ့တာကြပြန်တယ်လူကိုတွေ့တာမဟုတ်ဘူးသက်မဲ့ပေါ်မှာတွေ့တာမှုတွေဖြစ်လာတယ်အဲ့ဒီတွေ့တာမှုဖြစ်လာလို့ရှင်ဘာနဲ့ဖယ်ရှားမလဲ အလုံးဟာတခဏပဲနောက်ဆုံးကပျောက်သွားကြမှာပဲတနေ့ကျတော့ပျက်စီးသွားမှာပဲဆုံးရှုံးသွားမှာပဲဆိုတယ်အနိစ္စတင်ညာနဲ့ဖယ်ရှားပါတဲ့တမဲ့အရာတွေပေါ်မှာတွေ့လို့ရှင်ငါလည်းမမြဲဘူးဒီပစ္စည်းတွေကလည်းမမြဲဘူးငါလည်းတနေ့ကျတော့သိဆောင်ရမယ်ပစ္စည်းတွေကလည်းပဲပျောက်ပြည့်ပျက်စီးသွားမှာဒါဖြစ်တယ်လို့ အဲ့ဒီလိုအနိစ္စတင်ညာနဲ့တွေ့တာမှုတွေကိုဖယ်ရှားကြည့်လိုက်ပါတဲ့ဖယ်ရှားကြည့်လိုက်လို့ရှင်တတ္တချောင်းကိုနောက်ထပ်တတ္တချောင်းနဲ့ရိုက်ထုတ်လိုက်သလိုကိုယ်ကောင်းထဲမှာတွေ့တာမှုတွေကပျောက်သွားပါလိမ့်မယ်အနိစ္စတင်ညာနဲ့ဖယ်ရှားပြစ်ပါတဲ့ဒါသူ့ဆေးနဲ့သူ့ပဲမှန်နော်အဲ့ဒါ မာယွင်းနေတဲ့အတွေးတစ်ခုမှန်ကန်တဲ့အတွေးနဲ့အစားထိုးပြီးတော့ဖယ်ရှားတဲ့နီးလောဘနဲ့ပတ်သက်လာလို့ရှင့်အဲ့လိုပါဒါဖြင့်ဒေါသနဲ့ပတ်သက်လာရင်ဘယ်လိုလုပ်အောင်လဲဒေါသကလည်းနှစ်ခုရှိတယ်တက်ရှိသတ္တဝါတွေပေါ်စိတ်ဆိုးရလားတက်မဲ့အရာဝတ္ထုတွေပေါ်စိတ်ဆိုးရလားစိတ်ဆိုးရလဲနှစ်ခုရှိတယ်နေပူရင်လည်းပူမှန်စိတ်ဆိုးကြတယ်လူတွေခလုတ်တိုင်ရင်လည်းခလုတ်ကိုစိတ်ဆို
အဲ့တမဲရီပေါ်မှာလဲစိတ်ဆိုးတယ်တက်ရှိတွေပေါ်မှာလဲစိတ်ဆိုးတယ်အဲ့ဒီတက်ရှိပေါ်မှာစိတ်ဆိုးဒေါသထွက်လာလို့ရှင်ဘာလို့အောင်လဲမေတ္တာပွားပါတယ်မေတ္တာနဲ့ဖယ်ရှားမယ်ဒါအကောင်းဆုံးနည်းတစ်ခုပဲလို့ဆိုလို့တယ်မေတ္တာနဲ့ဖယ်ရှားလိုက်ပါတဲ့အဲ့တော့သူ့ပေါ်မှာမေတ္တာပို့လို့မရဘူးမုန်းစရာကောင်းတဲ့လူပေါ်မှာကိုယ်ကဒေါသဖြစ်မြဲဖြစ်နေ မုန်းစရာကောင်းလို့မရဘူးမုန်းစရာတွေကရှိနေသေးတယ်အမုန်းကိုဖြောက်လို့မရဘူးဆိုရင်မေ့ထားလိုက်ပါနော်မေ့ထားလိုက်အဲ့တော့နောက်ဆုံးကတော့မေ့ထားဖို့ပဲမတွေးနဲ့သူ့အကြောင်းသူ့အကြောင်းမတွေးနဲ့တော့တခြားအကြောင်းတစ်ခုတွေးအကောင်းဆုံးနည်းကတော့မေ့ထားပြီးတော့မေတ္တာပို့ရင်နောက်ထပ်ပြန်ဒေါသမပေါ်တော့ အဲ့တော့မေတ္တာဘာဝနာဟာသူ့အတွက်အကောင်းဆုံးပဲအဲ့တော့ဒေါသဆိုတာမီးနဲ့လာသရံတူတယ်မီးကိုညှိနှိုင်းတဲ့အခါကျတော့ဘာနဲ့ညှိညရုံဒီကနေ့ခင်မှာဆိုရင်မီးသက်ပူးနဲ့လည်းညှိလို့ရတယ်ရေနဲ့လည်းညှိလို့ရတယ်တခြားနေတွေနဲ့လည်းညှိလို့ရတယ်အဝတ်ရေဆွတ်ပြီးအုပ်ထားလည်းရှိတယ်သက်ကိုင်းနေရိုက်ထားလည်းရှိတယ်နော်မီးကတော့ဘာနဲ့လို့လို့ညှိမှာပဲ ဒါပေမဲ့မိကိုငြိမ်းအောင်လုပ်တဲ့ထဲမှာရေနဲ့ငြိမ်းတာဟာအကောင်းဆုံးပေါ့ဒီလိုဆိုလို့ရအပူပါအေးသွားအောင်အပူဓာတ်ပါကုန်သွားအောင်ရေနဲ့ငြိမ်းတာဟာအကောင်းဆုံးပဲအဲ့တော့မေတ္တာဆိုတဲ့ရေစင်နဲ့ဆွဖြန်းပြီးတော့ကိုယ်ရင်ထဲကဒေါသကိုငြိမ်းပါလို့ပြောတာဒါလူပေါ်မှာဒေါသတရုတ်တရှိတရဝပေါ်မှာဒေါသထက်နေရင်မေတ္တာနဲ့ငြိမ်းပါနဲ့ ဒါဖြင့်တမဲ့အရာဝတ္ထုတွေပေါ်မှာဒေါသထွက်ရင်ရောဘာနဲ့လို့ရမလဲလူစရာတော်ထူးဆန်းတယ်တမဲ့တွေပေါ်မှာလဲဒေါသဖြစ်တတ်တယ်အဲ့ဒီကြလို့ရှင်ဓာတုမနတိကာရခွဲခြားစိတ်ဖြာပြီးတော့ဓာလေးပါးနဲ့ဓာလေးပါးကိုဆင်ရင်သုံးသပ်ကြည့်ပါတဲ့ဓာလေးပါးဆိုတာကိုယ်စိတ်ဆိုးတဲ့အရာသီ ထကြီးလေးပါနဲ့ဖွဲ့စည်းထားတာဖြစ်တယ်ဥပမာမယ်ပေါင်မုံတုံးကိုစားမလို့ပေါင်မုံကြီးကမားနေတယ်မကိုက်နိုင်တဲ့ကစိတ်ဆိုးတယ်ဆိုလို့ရှိရင်ဘယ်လိုနှလုံးသွင်းမလဲဩတာမာရာဟာပထဝီဓာတ်ကလွန်ခဲ့သွားလို့မာရာဒီထဲမှာပထဝီဓာတ်ရှိတယ် အဘောဓာဆိုတဲ့စုစည်းပေးတဲ့အရာတွေရှိတယ်တိဇောဓာဆိုတဲ့အပူငွေးကပို့ပြီးတော့ရင်းကျက်သွားစေတယ်ဝါယောဓာကပုံပန်းသဏ္ဍာန်မပြတ်အောင်ပေါင်မုံအလုံးသဏ္ဍာန်မပြတ်အောင်ဆွဲစီထားတယ်အဲ့တော့ပေါင်မုံဆိုတာကြည့်လိုက်မယ်ဆိုရင်ဓာတ်ကြီးလေးပါအစုဝေးတာဖြစ်တယ်ငါပထဝီကိုစိတ်ဆိုးနေတာလား အဘောကိုစိတ်ဆိုးတာလားနော်တေဇောကိုစိတ်ဆိုးတာလားဝါယောကိုစိတ်ဆိုးတာလားဘာကိုစိတ်ဆိုးနေတာလဲကိုယ်ကိုဓာတ်ကြီးလေးပါနဲ့ဆင်ញင်ပြီးတော့ခြေလိုက်အဲ့ကြရင်ကိုယ်စိတ်ဆိုးနေတာတွေကဘယ်ရောက်တော့မှမသိဘူးဓာတုမနတိကာရလို့ခေါ်တယ်ဓာလေးပါးကိုခွဲခြားစိတ်ဖြာပြီးတော့နှလုံးသွင်းလိုက်လို့ရှိရင်တမဲ့အရာဝတ္ထုတွေပေါ်မှာစိတ်ဆိုးမှု ဒေါသအတွေးတွေဟာပြေပြောက်သွားနိုင်ပါတယ်နောက်တစ်ခုကမောဟမောဟကြတော့သူကတက်ရှိတက်မဲ့မခွဲတော့ဘယ်နေရာမှာပဲဖြစ်ဖြစ်မောဟဆိုတာလုံတင်တာနဲ့မလုံတင်တာပြောတင်တာနဲ့မပြောတင်တာ တွေးတင်တာနဲ့မတွေးတင်တာမသိလို့မတွေးတင်တာတွေကိုတွေးတယ်တွေးတင်တာကြတော့မတွေးဘူးပြောတင်တာကိုမပြောဘူးမပြောတင်တာတွေပြောတယ်ပြောတင်တာနဲ့မပြောတင်တာအမှန်မသိဘူးမမသိတော့မပြောတင်တာကိုပြောတင်တယ်လို့ထင်ပြီးပြောမိပြန်တယ်လုံတင်တာနဲ့မလုံတင်တာကိုမသိဘူး မသိသည့်အတွက်ကြောင့်မလုံးတဲ့နာကိုလုံးတဲ့နယ်လို့ထင်တယ်လုံးတဲ့နာကြတော့မလုံးတဲ့မှုလို့ထင်တယ်။မာယွင်းချွတ်ချော်မှုတွေဖြစ်ပေါ်လာတယ်။သင်္ခါရနဲ့ပဲပတ်သက်ပတ်သက်တက်ရှိတဲ့ဝါနဲ့ပဲပတ်သက်ပတ်သက်
moha sura piao phu a twet jar raw ama a twei de khu ne phe sha lo ma ya bu a chain ne ne yu wa me a ri moha ga po pi raw a ye chi de po no a chain de khu yu wa me tama a phi lu ri ya lobha dosa laot da ho thin sha ni da go moha ga raw ba ne tu raw so yin yin le yu ni de a yu ne tu de tu yu ma na mo ti bu ရှင်ရင်လေးယူနေတာဒါပေမဲ့ तू ပြောလိုက်ပြီဆိုမှဒီသူကအယူဆိုတာသိတာလှုပ်တာလေးကိုယ့်အကားဖြစ်ပြီဆိုမှအယူမှန်းသိကြတာ नो ဆိုအယူမှန်းမသိဘူးအဲ့ဒါမျိုးလို့မောဟကလုံးတင်တာနဲ့မလုံးတင်တာမသိဘူးမသိတော့မဟုတ်လုံးတင်တာလှုပ်တယ်အဲ့ဒါကြောင့်မို့လို့အလွဲမှားလေးကျွဲ့ तू ကလှုပ်တတ်တယ်လှုပ်တာသည့်အတွက်ကြောင့်ဖြစ်ပေါ်လာတာတွေကကိုယ့်အကားတွေဖြစ်ပြီးပြဿနာတွေကျွဲ့ဖြစ်တယ်အဲ့ဒီမောဟဖြစ်ကိုဖြစ်ရှင်းဖို့ကြတော့အချိန်လေးနည်းနည်းယူရမယ်အချိန်ယူရမယ်ခဏလို့ချက်ချင်းတွေးပြီးတော့ဖြုတ်လို့မရဘူးသူ့အဲ့တော့အချိန်ယူပြီးတော့သူကလိုက်နိုင်ရမယ်အချက်၅ချက်ပေးထားတယ်အဲ့ဒီ၅ချက်နဲ့ဖြစ်ရှင်းရမယ်တဲ့အဲ့တော့မြတ်စွာဘုရားရဲ့တရားတော်တွေကအမတန်မှစနစ်ကြတာတောင်းမှုသိပ္ပံဤကြလို့ပြောကြတယ်သိပ္ပံဆရာတွေကတောင်ဘုရားတရားတော်ကြတော့သူတို့သိပ္ပံနဲ့ကြည့်လိုက်မဲ့ဆိုရင်အတော်ကိုစနစ်ကြလို့ကျင့်နေကြတယ်လက်ခံကြတယ်ဒီတိုင်းဟောတာမဟုတ်ဘူးမြတ်စွာဘုရားတရားတော်တွေကအကြောင်းနဲ့အကျိုးနဲ့ကွဋ္ဌိပဲစီလျော်တယ်ရီဇန်နေဘောဖြစ်တယ်လော်ဂျီကယ်ဖြစ်တယ်အမှန်တမ်းဟိုစေကုသမှုနဲ့လည်းသူတူတယ်စေကုတယ်ဆိုတာဟာဘာယောဂလဲဘာကြောင့်ဖြစ်တာလဲဘာစည်းတော်အောင်မလဲဘယ်လိုနေရမှာလဲဘယ်စားစားတဲ့တယ်ဘယ်စားစားအကုန်လုံးသူကစနစ်တကျအကုန်လုံးသိပြီးမှကုလို့ရတာလေမြတ်စွာဘုရားဒီတို့လူရဲ့စိတ်ထဲမှာဖြစ်ပေါ်နေတဲ့အရာတွေကိုလည်းပဲအဲ့ဒီလိုပဲစေကုတတယ်လို့ပဲကိုကစနစ်တကျဟာနေဖယ်ရှာမယ်ဆိုတာကိုပြီးတဲ့ဒီစနစ်တွေပဲအဲဆေးပညာဟာအလွန်စနစ်ကြတယ်လို့ပဲမြတ်စွာဘုရားရဲ့ဒီစိတ်ပိုင်းဆိုင်ရာပညာဟာလည်းအလွန်စနစ်ကြတယ်ဆိုက်ကောလော်ဂျီဆိုတာဒီစိတ်ပြောင်းလုပ်ပြီးတော့ကုတဲ့ဆိုက်ကိုသရဖီတို့ပါတို့ဒါတွေလည်းစနစ်တကျလောက်ထားတဲ့အထက်ပဲမြတ်စွာဘုရားရဲ့ဒီစိတ်နဲ့ပတ်သက်ပြီးတော့ဆုံးမသွန်သင်မှုကပို့ပြီးတော့ထိရောက်တယ်ပို့ပြီးတော့စနစ်ကြတယ်လို့သူတို့ပြောရမှာအဲ့တော့မောဟနဲ့လူတယောက်ဟာတရားဝါပေါ်မှာပဲဖြစ်စေစေတက်ရှိတရားဝါပေါ်မှာပဲဖြစ်စေတက်မဲ့အရာတွေပေါ်မှာပဲဖြစ်စေတွေ့ဝေးနေပြီဆိုလို့ရှိရင်ဒီလမ်းစဉ်အချက်၅ချက်အတိုင်းလိုက်နာရမယ်နံပါတ်၁ကဘာလို့ဆိုရင်ဂရုတံဝါတဆရာကောင်းသမောင်းနဲ့အတူနေထိုင်ပြီးတော့ဤယူဖို့လိုတယ်ဒါအခုစေပညာမှာလဲလေဟိုစေပညာသင်ထားတဲ့ចောင်းသားတွေဆရာဝန်ဖြစ်စဆရာမဖြစ်စစေပညာရှင်တွေဟာအဲတမတော်ကြီးနဲ့လက်တွဲပြီးတော့နောက်ကနေလိုက်ကြရတာဘယ်လိုယူဆတယ်ဘယ်လိုကုတယ်ဘယ်လိုပြုတယ်ဆိုတာလိုက်မှတ်တမ်းတင်နေကြအဲ့ဒါဂရုတံဝတလို့ခေါ်တယ်ဆရာနဲ့တွဲဖက်ပြီးတော့လုံးလုံးနေဆရာနဲ့တွဲဖက်ပြီးတော့နေရမယ်ဒါမောဟပြောက်ဖို့အတွက်ချိန်ယူရမယ်စေပညာမှာချိန်ယူရသလိုတခြားပညာရည်ဒီမှာလည်းချိန်ယူရသလိုလူရင်ထဲမှာဖြစ်နေတဲ့မောဟနဲ့ပတ်သက်လို့ရှိရင်အချိန်ယူရမယ်တရားပြတဲ့ဆရာနဲ့တွေ့ဖက်ပြီးတော့ကိုယ့်ရင်နဲ့မရှင်းတာတွေရှင်းအောင်လုပ်ဖို့ဆရာနဲ့အတူတွဲနေဖို့လိုတယ်တဲ့ဒါနံပါတ်1နံပါတ်2ကဥဒိတာဥဒိတာဆိုတာဆရာစီကပညာရည်တွေကိုရှင်းနေရအောင်သင်ယူဖို့လိုတယ်ဆရာနဲ့အတူမဲ့နေမဲ့ဒီပညာရည်တွေကို
ရှင်နဲ့ရအောင်သင်ဖို့လိုတယ်ရှင်နဲ့ရအောင်သင်နေဆိုတာဘယ်ယောဂဘာကြောင့်ဖြစ်တယ်ဘယ်ယောဂတောင်းရင်ဘယ်ဆေးပြောက်ဘယ်ဆေးလိုအပ်တယ်ဘယ်ယောဘယ်ဆေးတောင်းရင်ဘယ်ယောဂပြောက်တယ်သို့သောဘယ်ဆေးမှာ side effect တွေဘာတွေရှိတယ်ဘယ်ဆေးက side effect မရှိဘူးဘယ်ဟာကသက်သာစေနိုင်တယ်ဘယ်ဟာကယောဂပူဆိုးနိုင်တယ်ဆိုတော့ဒီမှတ်သားချက်ပညာရက်တွေကိုရှင်တဲ့နှလုံးနဲ့အလွတ်ရနေအောင်လေ့လာရမယ်ဒါဥဒိတာဆိုတာကုထုံးနေကိုသိနေရမယ်လို့ဆိုလိုတယ်အဲကုထုံးနေသိမှကုထုံးတိုင်ကိုညာနဲ့ကိုပြန်ကြည့်ပြီးတော့ဒီနေရာပဲကုထုံးဟာအကောင်းဆုံးဆုံးဆိုနေတာဒါတော့ကိုပညာနဲ့ပြန်စဉ်းစားရမယ်ပေါ့အဲ့ဒါကိုဥဒိတာလို့ခေါ်တာပဲဒီဘုရားမြတ်စွာဟောတဲ့သုတ်တန်နေကြည့်ပြီးတော့ဘုရားဝိပဿနာရှုတယ်ဆိုတာပါရှုရမယ်ရုပ်ရှုရမလားနာမ်ရှုရမလားသို့မဟုတ်ယောဂစာရှုရလားနာမ်စာရှုရလားအခြေခံဘယ်အစာမယ်ဆိုတဲ့လမ်းညွှန်ချက်တွေကိုသိအောင်စူးစမ်းတာသီဝရီတွေပေါ့ဒါတွေကိုသင်ယူရမယ်လို့ဆိုလိုတယ်ဥဒိတာသင်ယူထားတဲ့စာတွေသင်ယူထားတဲ့စာတွေကိုနောက်နံပါတ်3ကဥဒိတာဥဒိဋ္ဌပရိပုစ္ဆနာသင်ထားတဲ့စာပိုက်တွေကိုမရှင်းလို့ရှင်ဆရာနဲ့ဆွေးနွေးရမယ်မေးမြန်းရမယ်ဆွေးနွေးမေးမြန်းခြင်းဆိုလို့ရမယ်တဲ့နံပါတ်4ကဘာလို့ဆိုကာလီနဓမ္မတဝနံသင်လျော်တဲ့အချိန်ခါလေးမှာနားထောင်ရမယ်လက်ချာတွေလိုက်ရမယ်လို့ဆိုလိုတယ်။မွမ်းမတင်နန်းတွေတက်ရမယ်။ယသဗျာတရားဆိုလို့ရှိရင်တင့်လျော်တဲ့အချိန်မှာတရားထနာရမယ်။ဒါမှကိုမသိတာတွေကတဖြည်းဖြည်းရှင်းလာပို့ပို့ရှင်းလာတယ်။ကာလေနဓမ္မတောနာတင့်လျော်တဲ့အချိန်ကမှတရားနာရမယ်။နံပါတ်5ကပါတော့စေ။ဌာနာဌာနဝိနည်းစရာဘယ်ကိစ္စမှာမဆို reasonable ဖြစ်သလားမဖြစ်ဘူးလားဆိုတာဆုံးဖြတ်နိုင်အောင်စူးစမ်းအတွေ့အကြုံပေါ်မှာမှုတည်ပြီးတော့အမြဲတမ်းအကြောင်းအကျိုးကိုဆင်ခြင်သုံးသပ်ရမယ်ယောဂကုရနဲ့တရားရှာတာနဲ့အမှန်တမ်းတူညီပါတယ်အခုလည်းပဲအတွေ့အမှားကိုဖယ်ရှားတာဟာယောဂကုရနဲ့အလားတန်တူပါတယ်ဒါကြောင့်မို့အဲ့ဒီမှာအကြောင်းနဲ့အကျိုးကိုအမြဲတမ်းစစ်စစ်ဆုံးဖြတ်နိုင်ရမယ်အဲ့ဒီလိုစစ်စစ်ဆုံးဖြတ်နိုင်ပြီဆိုတဲ့အခါကျတော့မှမောဟဆိုတာယောနေသွားမှာဖြစ်ပါတယ်တဲ့အဲ့တော့မောဟအတွေးတွေပြားနေလို့ရှိရင်ဆရာနဲ့နေပါသီဝရီတွေချက်မှတ်ပါမရှင်းတာတွေကိုမေးပါကျက်မှတ်ထားတဲ့ဟာတွေမရှင်းတာတွေကိုမေးပါ။ရှမယံခါတရားနာပါသို့မဟုတ်လက်ချလိုက်ပါ။နံပါတ်5ကကိုယ့်ကိုဘာလုပ်လို့အကြောင်းနဲ့အကျိုးကိုဆင်ခြင်ဆုံးဖြတ်ပါ။အဲ့ဒါဆိုလို့ရှိရင်မောဟဟာတဖြည်းဖြည်းလွင်ပါသွားပြီးတော့ဉာဏ်ပညာကထိတ်ရှည်တန်းရောက်လာမှာဖြစ်ပါတယ်။ဒါကစနစ်တကျဝိတကတန်ထာနာတုတ်မှာမြတ်စွာဘုရားကအတူချုပ်လေးပြောထားတာကိုအထက်ကရာဆရာကြီးကရှင်းပြီးတော့သေချာပြပြတာဒီအချက်ဒီအချက်တင်နေဒီလိုလောက်ပါလို့ဆိုပြီးတော့အဲ့တော့ဥပရိနဲ့လှုပ်ထုံးလုံနီးတခါလဲပြည့်ပြည့်စုံစုံဟောထားတာဖြစ်တယ်အဲ့ဒီလို2022ခုနှစ်နှစ်ဦးကာလကနေစပြီးတို့တွေဟာအတွေးမှားတွေဒေါသနဲ့လောဘနဲ့တွေးတာဒေါသနဲ့တွေးတာမောဟနဲ့တွေးတာအဲ့ဒီအတွေးမှားတွေကိုအခုပေးထားတဲ့နေစနစ်နဲ့ဖြည့်ရှင်းကြည့်မယ်။နော်။မှန်ကန်တဲ့အတွေးတွေတွေးနိုင်မှတွေးတဲ့တွေကမှန်ကန်တဲ့အပြောတွေမှန်ကန်တဲ့အလုပ်တွေဖြစ်လာမှာ။မှန်ကန်တဲ့အပြောမှန်ကန်တဲ့အတွေးတွေးလို့မှန်ကန်တဲ့အပြောမှန်ကန်တဲ့အလုပ်လှုပ်လာလို့ရှင်ပြဿနာနည်းပြီးတော့ဘဝမှာပိုးပို့ပြီးတော့အဆင်ပြေလာနိုင်တယ်။
ဒီတရားတော်ဟာအလုံးအတွက်နေရှင်ဘဝအတွက်လမ်းညွှန်ပေးတာဖြစ်တယ်။မူရင်းသုတ်တန်ကဝိတက်ကတန်ထာနာတဲ့။အတွေးကိုကောင်းစွာထားခြင်းမြင့်စိမနိကေမှာအတွေးကိုကောင်းစွာထားခြင်းမူရင်းသုတ်တန်မှာမြတ်စွာဘုရားအတွေးကိုဖယ်ရှားနိကိုငါးမျိုးခွဲခြားပြီးတော့ဟောထားတာဖြစ်တယ်။အခု အဲ့ဒီငါးမျိုးတွေကနံပါတ်1တမျိုးကိုမြတ်စွာဘုရားပေးတာကဒီအကြောင်းကိုတွေးလို့လောဘဒေါသမောဟတွေပိုဖြစ်လာတဲ့ဆိုရင်တခြားအကြောင်းနဲ့အစားထိုးလိုက်ပါဆိုတော့ပထမနီးတနည်းကိုအခုရှင်းပြတာဖြစ်ပါတယ်။အဲ့ဒီပထမနီးတိုင်းပဲလိုက်နာကျင့်သုံးမယ်ဆိုရင်တော့များစွာထိရောက်ပြီးတော့ကိုယ့်ရဲ့ ရှင်နေမှာရှိတယ်မာရွင်းတဲ့အတွေးတွေကိုဖယ်ရှားနေမှာဖြစ်တယ်ဒါကြောင့်မို့2022ခုနှစ်ဥကာလနှစ်ဆန်းတည်းရနေ့မှာမြတ်ဗုဒ္ဓရဲ့ဝိတက်ကတန်ထာနာတုတ်လာအတွေးမှားကိုဖယ်ရှားတဲ့ဤကိုလက်တွေ့ကျင့်သုံးခြင်းအပြင်မိမိတို့တဏ္ဍာမှာရှိတဲ့ကိလေသာတရားတွေကိုထိန်းချုပ်နိုင်ပြီးကိုယ်ဤချမ်းသာခြင်း စေချမ်းသာခြင်းတို့နဲ့ပြည့်စုံကြမှာဖြစ်တယ်လို့ကိုယ်စီမှတ်သားနာယူပြီးကျင့်ကြံပွားများအားထုတ်နိုင်ကြပါစေကုန်သတည်း။အာသာလူသာလူရှေ့ဆက်ချမယ်လား ရှိတဲ့ခြားရအောင်ကဲအရှင်ဖေယ2022ခုနှစ်ဥကာလဥကာလနိစံတရနေ့အခါသမယဝေဓမ္မအတိညာရရှိစေယျရရှိစေယျရှိတန်ကြလျေရှိတန်ကြလျေ ธรรมะตะเป็นธรรมะตะเป็นสิ้นเจ็บบาสิ้นเจ็บบาอยู่โลจะอยู่อยู่โลจะอยู่อมตะฐานะอมตะฐานะธรรมะฐานะธรรมะฐานะเตยอลุโรโกเตยอลุโรโกเปลุจะบาโกอีเปลุจะบาโกอีเตยอรอเมกโกเตยอรอเมกโกอยู่ติเลเมสวาอยู่ติเลเมสวามะมัดทาตาอมตะทาตาอายุทาเลเย นาจาจะบากุอีนาจาจะบากุเตยอรอเมกโกเตยอรอเมกโกตัตตะวะวุฑฑุตัตตะวะวุฑฑุอสุสุโรภิญอสุสุโรภิญปูโซจะบากุอีปูโซจะบากุเจนิยะคุเจนิยะคุอาทุปิโลจายะโตอาทุปิโลจายะโตอีกามุอีกุตุสุสุติ ได้บัญชันตาอิได้บัญชันตาอิอาจารย์ท่องปันอาจารย์ท่องปันผิดบาสิตรีผิดบาสิตรีอีกามุอีอีกามุอีอโพภากะโกอโพภากะโกอมิอภาอมิอภาอโพอภาอโพอภาเสยตมะมะสะเวเสยตมะมะสะเวกบาดูกบาดากบาดูกบาดาดุณัพพะมาดุณัพพะมาตัตวะอะญาโรอา ตัตวะอะญาโรอาตัตวะอะญาโรอาอะญะอะญะอะญะเวงะบากุอิเวงะบากุอิกุตุอะญะกุตุอะญะโพธิยาจะกุงนิภิเวโพธิยาจะกุงนิภิเวกุสิทธิ์นะภะกุสิทธิ์นะภะฉันทาจะติฉันทาจะติชิจะบาเสกุงตรีชิจะบาเสกุงตรีอาโลตะจะตะนะอะเมีย อเมียอเมียยินดีรับมุจาบากุโลสาธุสาธุสาธุอาโลตะจะตะเมียอเมียอเมียอเมียยินดีรับ